စာနည်းနည်းရှည်ထားမလို့ဒါပေမဲ့အပိုင်းညှက်ချင် ဘာလို့ညှက်ချင်တာလဲ ညလုံးနည်းနည်းဖုံးနေလို့ပြီးရင်အိမ်ကလည်းကြည့်မကောင်းဘူးလို့ပြော ပြောတာ မေရ ဒါအမေကအကြည့်မကောင်းပြောတော့အမေကဘာကင်းညက်ခိုင်းလဲလဲ စိုက်တဲ့ကိညက်ပေါ့နော်အရင်မရှည်ရပြီ ဒါကဘယ်လိုညှက်ချင်တာလဲ ချုပ်ရိုင်းမတွေ့နောက်တီကတော့ဘရိုစင်မီလိုလုပ်ကြလား ရှေ့ကိုတညီတယ်အဲ့လိုအခြားတဲ့ပုံစံမျိုးလား အဲ့လိုလည်းရပါဒါပေမဲ့အဲ့ဒါတွေတိတ်မကြိုက် ပုံနေပါရှိလား အဲ့ဒါလိုပုံစံလေး အဲ့လိုအမေကြိုက်တဲ့ကလေးပေါ့